တရုတ်ရည်တပ်ပိုင်းစေယုံသင်းမောဟာဩဂုတ်လ28ရက်နေ့ကရန်ကုန်တိုင်းဒေသကြီးတန်လျင်မြို့နယ်မှာရှိတဲ့တီလဝစိတ်ကန်းကိုရောက်ရှိလာပြီးစေဝါကုသမှုတွေပြုလုပ်ပေးခဲ့တာပါဒီသင်္ဘောပေါ်မှာပါလာတဲ့ဆရာဝန်တွေနဲ့ဆေးဘက်ဆိုင်ရာကျွမ်းကျင်သူတွေဟာသေယုံသင်္ဘောပေါ်မှာပဲကုသပေးတာအပြင်မြမတက်မတော်သားဘွားမိရဲ့နဲ့ကလေးယောဂအထုကုသေယုံတန်လင်းပြည်သူသေယုံနဲ့တန်လင်းလူငယ်သင်တန်းကျောင်းတွေကိုသွားရောက်ပြီးဆေးဝါးကုသပေးခဲ့တာပါ။ဟိုတိုင်းမှာလည်းဒီလိုရှိပြီးမဲ့ဒီလိုဒီနေ့တရက်ကနေကိုတန်းကြီးဟဲ့လားကိုတန်းကြီးရဲ့လူတို့လာပြီးတော့အော်ဘောတင်လာပြီးကျမ်းမာရေးဆောင်ရှောက်လုပ်ပြီးရဲ့ဆိုတော့အဲ့ဒီလေအဝင်သားတဲ့ကျောင်းလူတနေ့ကိုဗိမာန်ခံဆောင်လို့တဲ့ဒီထဲမှာဆောင်လို့လာတာ။ဥဒမှုပိုင်းရတော့အတရာအခုစေးသွားထုတ်တယ်။ဒီစမ်းသပ်ပြီးတဲ့ဆရာဝန်ရဲ့စမ်းသပ်ချက်ကိုဆောင်ရှောက်မှုပါရဲ့ကျေနပ်ပါလေ။တရုတ်သေးကုသရေးအဖွဲ့ဟာသေဝကုသမှုခံယူသူတွေကိုတရုတ်သေးုံသင်းဘောပေါ်မှာချက်ချင်းကုသတာမဟုတ်ဘဲတန်လင်းပြည်သူသေးုံမှာအရင်ကုသပေးပြီးမှလိုအပ်မှသာသင်းဘောပေါ်ကသေးုံမှာကုသပေးတာပါ။တန်လင်းတပြေကုန်းကြီးရွာကသေဝကုသမှုလာရောက်ခံယူသူတဦးကတော့ဩဂုတ်လ31ရက်နေ့မနက်3နာရီလောက်ကတည်းကအိမ်ကထွက်လာပြီးစောင့်ဆိုင်းခဲ့ရတာဖြစ်ကြောင်း RFA နဲ့ညနေပိုင်းတွေ့ဆုံစဉ်မှာပြောပါတယ်။ရဲရဥက္ကဋ္ဌကနေပြီးကြုံညာတာပေါ့နော်။ဆက်ဆံမှာကနေပြီးတော့တင်ပြင်းမှာဆေးရုံမှာတဲ့လာပြီးတော့တရုတ်နိုင်ငံဆေးလာပြီးရောင်းကောင်းတယ်လို့ပြောတယ်။အဲ့လိုလေးပြောတယ်လေ။ပြောရတာလည်းစနေလေးကိုသွားပြရမယ်တဲ့။အဲ့ဒါနဲ့ရွာကလူစုပြီးတော့ရောင်း20လောက်ကိုလာကြ။မနက်က3နာရီလောက်ထိရထားပြီးတော့မနက်ကကားအစီးရတယ်တစ်ဆက်။အဲ့ကနေရတခါတင်ပြင်းဆေးရုံတင်ပြင်းဆေးရုံကနေဒီတခါတစ်ဆက်ဒီတော့ကကယ်လီနဲ့2000ဝန်းငှားတာလို့ရအောင်ပါဒီတရုတ်သေးကုသင်းမောလာရောက်သေးကုသပေးတဲ့အစီအစဉ်မှာသေဝကုသမှုခံယူသူတွေအတွက်အဆင်ပြေတာတွေရှိသလိုအခက်အခဲအမျိုးမျိုးနဲ့အဆင်မပြေတာတွေလည်းရှိတယ်လို့သေဝကုသမှုလာရောက်ခံယူသူတွေအကြားမှာပြောဆိုတဲ့နေလဲကြားရပါတယ်သေဝကုသမှုလာရောက်ခံယူသူတဦးကတော့သူ့ရဲ့အမြင်ကိုအခုလိုပြောပါလေဟိုကျွန်တော်တို့နဲ့ခက်ရှိပြေးနေတဲ့နိုင်ငံကြီးတနိုင်ငံကနေလာကုပေးတယ်ဆိုတော့ကျွန်တော်တို့ရဲ့ညှော်လင့်ရဲ့ရောင်ကြီးอ่ะဗောနော်ဟိုထိတိယောင်နဲ့နူးထွေးမှုလေးဟိုကြက်ကြန်နာတာရှိလိမ့်မယ်ဆိုကျွန်တော်တို့ကလာတာဒါပေမဲ့အထင်နဲ့အမြင်နဲ့ကြတော့ဒီမှာလာတဲ့အခါကျတော့တခြားစီဖြစ်နေပါတယ်ထိတိယောင်နဲ့ကုသပေးဖို့ဆိုတာကဟိုအစီအမံနဲ့ကြက်ကြန်နာတာနဲ့ဗောလေဟိုဘယ်လိုကောင်းလဲဆိုလို့ရှိရင်ပြည့်စုံနိုင်အောင်လုပ်ပြီးရင်တော့ပြည်သူတွေအတွက်ထိရောက်တာဗောဗျာဆိုလိုချင်တာဟန်ပြယုံတက်တက်လေးနဲ့လူကြကောင်းယုံလေးတံတားမျိုးလာပြတယ်ဆိုတာကတော့ကျွန်တော်တို့အမြင်နဲ့အမြင်တော့တိတ်ပြီးတော့အလကားပဲထိအောင်မယ်လို့ကျွန်တော်မမြင်ပါဘူးဈေးယုံမှာတင်မောစိုက်ကတ်ထားတဲ့ဒီလိုဝစိုက်ကတ်ဟာအလန်းဝေးလွန်းတာအပြင်သွာလာရေးခက်ခဲတာကြောင့်လက်တွေမှာကုသလူသူတွေအတွက်အခက်ခဲတွေရှိတယ်လို့လည်းကြားရပါတယ်ဒါအပြင်သတင်းမီဒီယာတွေအနေနဲ့လည်းတရုတ်သေးကူအဖွဲ့တင်မောပေါ်တက်ရောက်သတင်းယူနိုင်မှုအတွက်ရန်ကုန်ကတရုတ်တန်ရုံမှာကြိုတင်ခွင့်ပြုချက်တောင်းခံပြီးမှသာသတင်းယူခွင့်ရရှိတာဖြစ်ပါတယ်ခင်ဗျာ။